ိုက်တယ်ဒီမလေးဒီမလေးကတော့တချင်းဆိုတော့မှဒီမလေးအသက်ကအသက်ဘယ်လောက်ရှိလဲ9နှစ်အိုးအသက်9နှစ်ဒီလ10ရက်နေရာမှာဒီလ10ရက်နေရာမှာအသက်9နှစ်ပြည့်တဲ့နှစ်ရက်ပဲရှိသေးတယ်နော်အသက်9နှစ်ပြည့်တာအသက်ကလည်း9နှစ်ပြည့်တော့တချင်းဆိုတာတကယ်လူကြီးအကျဉ်းနဲ့ပဲလေကွာ